ပါရှင်ကျမတို့ channel ကနေစိတ်ဝင်စားပေါ်ရာသတင်းအကြောင်းအရာများကိုစဉ်ဆက်မပြတ်တင်ဆက်ပေးလ يه ရှိပါတယ်အခုတ까တင်ဆက်ပေးမဲ့သတင်းကတော့တိုက်ပွဲကြောင့်မိုးမျိုးကြီးရ26ရွာကဒေသခံတွေထွက်ပြေးရဆိုတဲ့သတင်းကိုတင်ဆက်ပေးခြင်းပါတယ်ဘကိုးတိုက်ညောင်လေးပင်ခရိုင်ကြောက်ကြီးမြို့နယ်မိုးမျိုးမှာတိုက်ပွဲတွေဖြစ်ပွားနေတာကြောင့်ကြီးရွာ26ရွာကဒေသခံတွေထွက်ပြေးနေရတယ်လို့ကယင်မျိုးသားကြီးတို့ KNU ကစက်တင်ဘာနေ့ရက်မနေ့ကသတင်းထုတ်ပြန်ပါတယ် စစ်ကောင်စီတက်တဲ့ KNU လက်အောက်ခံပူးပေါင်းတပ်တွေအကြားအုတ်ဖြက်ရွာတမန်းချင်းရွာကရင်ကျရွာနဲ့စက်တက်ညောင်မင်းသားရွာအနီးမှာဩဂုတ်လ16ရက်ကစလို့တိုက်ပွဲတွေဖြစ်ပွားနေတာပါတိုက်ပွဲတွေပြင်းထန်နေပြီးစစ်ကောင်စီတပ်ဘက်လက်နက်ကြီးပြခတ်မှုနဲ့လေကြောင်းတိုက်ခိုက်မှုတွေလုပ်ခဲ့တယ်လို့ KNU ကထုတ်ပြန်ပါတယ် ဒီတိုက်ပွဲတွေကြောင့်ဖိုးတောင်စုညရဲ့ကရင်ညရဲ့ပမကျွန်းကုံအုံရှိခင်ငလောက်တိုက်တစ်ချစိတ်ဇီးကုံစင်စိတ်တောပုလယ်လန်းကူရွှေပြည်သာတိုပင်ညောင်မင်းသာစက်တက်ညောင်မင်းသာကရင်ကျရောက်တော်ရွာတလားအိုင်ရွာကြောက်ကြီးဘက်ကံနော်တော်မဲဖလန်းတရတန်းတမန်ချင်းဘာအိစုမိချောင်းကောင်စတဲ့ရာတွေကဒေတာကံတွေထွက်ပြေးနေရတာပါထွက်ပြေးတိတ်ဆောင်နေရတဲ့ဒေတာကံ 6329ဦးကိုကနက်ဥစယင်းောက်ယူထားနိုင်ပြီးနောက်ထပ်လည်းစယင်းောက်ယူနေတယ်လို့ KNU ကပြောပါတယ်။ဒေတာကံအများစုဟာတောတောင်တွေထဲထွက်ပြေးတိမ်းရှောင်နေရတာကြောင့်လက်တလောစီးရီးအခြေအနေအရကုင္႔ပေးနိုင်ဖို့ခက်ခဲနေတယ်လို့ညောင်လေးပင်ခရိုင်အတွင်းစစ်ဘေးဒုက္ခတဲ့အခြေကုင္႔ပေးနေတဲ့တအုက RFA ကပြောပါတယ်။ဒီဘက်မှာကမထင်ရင်မထင်တယ်လို့လေရင်ကလည်းလာတော့ တော်တော်တဲ့ရှိုးရီတဲကိုပဲပုံကြရတာများတယ်။စိတ်ရဲကလည်းတင်းမာနေတဲ့အချိန်ဆိုတော့ကုញီပေးရဲ့ကိစ္စတွေမှာလဲသူတို့ကိုဆက်တွေရအတော်ခတ်တယ်။တချို့ရွာတွေဆိုကျေးရွာလူကြီးတွေနဲ့ပဲအဆက်တွေရတာအကူမြီပေးရဲ့ကိုလဲသူတို့ကပဲတင့်ချိတ်သွားရတာ။ဒီပြင်စေကောင်းစီတက်ကမုန်းမြို့မှာစားနေရိတ်ခါတည်ယူလာတွေကိုကန့်တက်နေတာကြောင့်စိတ်ပြေဒုက္ခတဲ့အများစုဟာစားနေရိတ်ခါအခက်ခဲကိုအဓိကရင်ဆိုင်နေရလာလို့ဆိုပါရိတ်။ စိတ်ကောင်းစီရဲ့ဘုကိုယ်တိုင်းပြောရေးဆိုခွင့်ရှိသူစီပွားရေးဝန်ကြီးဦးတင်ဦးကညောင်လေးပင်ခရိုင်မှာဒေတာတင်နေရေးနဲ့လုံခြုံရေးအတွက်နေမည်ကန်စစ်တပ်နဲ့ထိမ့်သိမ်းဆောင်ရွက်နေတယ်လို့ဩဂေါလ24ရက်က RFA ကိုဖြေဆိုထားပါတယ်။ဒါပေမဲ့စစ်ဘေးဒုက္ခသည်တွေကိုကူညီဆောင်ရွက်ပေးနေတဲ့အခြေအနေကိုတော့ရှင်းရှင်းလင်းလင်းမပြောသားပါဘူး။စစ်တပ်အာနာသိမ်းထားတဲ့နှစ်နှစ်ခွဲကျော်အတွင်း KNU တက်မဟာတုံးနေမည်ဖြစ်တဲ့ညောင်လေးပင်ခရိုင်မှာတိုက်ပွဲ1143ကြိမ်ဖြစ်ခဲ့ပြီးအရက်သား3.500တောင်းကျော် ဩရင်စွန်ခွာထွက်ပြေးနေရတယ်လို့ KNU ရဲ့ထုတ်ပြန်ချက်မှာဖော်ပြထားတဲ့အကြောင်းတည်ရင်ရှိပါရဲ့ရှင်